နေပြည်တော်ဩဒရာတီရီမြို့နယ်ဖလောင်းကျေးရွာအုပ်စုမှာဗိုလ်ချုပ်မှူးကြီးဟောင်းတန်းရွှေရဲ့သမီးဒေါ်တန်နာရွှေရဲ့ဧကတရာစီမံကိန်းတရက်ခြံအတွက်ဒေသခံတွေရဲ့လေယာဉ်မြေတွေသိမ်းယူခံနေရပါတယ်။ဒီသတင်းကိုတော့ဦးကျော်သမင်းကပေးပို့ထားပါတယ်ခင်ဗျာ။ဩဒရာတီရီမြို့နယ်ဇလောင်းကျေးရွာအုပ်စုငန်းဆက်ကျေးရွာကတောင်ငူ6ဦးရဲ့လက်ရှိလုတ်ကိုက်နေတဲ့ယာဉ်မြေတွေသိမ်းဆီးခံရတာပါ။ဒီဥစ္စာကျွန်တော်တို့ငငယ်လေးတွေက82ခု83ခုလောက်တည်းကလုတ်စားရတယ်ကိုတည်းက။ကျွန်တော်တို့ကလေး3ယောက်ရှိပြီ။ဒါအကြီးဆုံးက10တန်းယောက်သွားပြီ။ကျွန်တော်လူမျိုးတွေကကလေးဘွားတွေကလောက်စားကွတ်တယ်ဒေါ်တနာရွှေကိုစီမံရေးတရက်ခြံအတွက်တစ်တော်ပုံစံ105နဲ့ဧကတရာချထားပေးရမှာဒေသခံတွေရဲ့လက်ရှိစိုက်ပျိုးနေတဲ့နေရာမျိုးတွေပါဝင်သွားခဲ့တာဖြစ်ပါတယ်ဦးသားဗိုလ်ချုပ်ကြီးဦးသားရွှေတမီးကြီးဒေါ်တနာရွှေကကျွန်တော်တို့ရဲ့ခြေကြီးကကျွန်တော်ရှေ့ကပါကျွန်တော်တောင်သူရောဆိုတော့ဧကဘောင်းတော်နေရတာပေါ့ညာကဘူးကကျွန်တော်ဥစ္စာရှင်ပဲရှေ့ကဟိုဘက်ကအကောင်တွေရောဆိုအကောင်လုံးကျွန်တော်တို့တောင်သူပိုင်တဲ့ဟာဧက50လောက်တော့ရှိတယ်ပေါ့တောင်6ဦးလောက်ပိုင်တဲ့အဲ့လိုပုံစံ105နဲ့မြေတွေချထားပြရမှာအခြားမြေရရှိသူတွေကဒေသခံတွေနဲ့ရောကြီးပြီးညှိနှိုင်းခဲ့ကြတာလည်းရှိပါတယ်အကွက်မှ88ပေါ့ဒီတောင်မဲ့ကြတော့ကျွန်တော်တို့ဟောတာပါလေတက်ရှုပ်ကြီးမြောင်းလိုက်တက်ရှုပ်ကြီးမြောင်းလိုက်တော့တောင်သူတွေအလုံးသူထဲပါတာပြီးအကုန်ခေါ်ပြီးတော့မှအလုံးညှိနှိုင်းနေတဲ့သူကဆောင်ရပေးပြီးသားဖြစ်တယ်အဲ့ဒီဘက်ကသူကတော့ဘယ်လိုပြောမလဲဟိုကျွန်တော်တို့တောင်သူတွေလောက်ကင်စားနေတဲ့အထဲဟာကိုလေသူကလူချင်းတယ်ကျွန်တော်တို့လည်းမညှိနှိုင်ဒေါ်တနာရွှေရရှိတဲ့ဧကတရာတွေကယာမီတွေအတွက်ကတော့ရောကြီးပြီးဖို့ညှိနှိုင်းခြင်းမရှိဘဲခြံစည်းရိုးခတ်ပစ်လိုက်ပြီးဝင်ရောက်ဆိုင်ပြိုးသူတွေကိုတရားစွဲဆိုထားတယ်လို့သိရပါတယ်။30ရက်နေ့ယုံကျေးဒီမှာယုံကျေးသွားရမှာ။သူကလေးလေးခွန်၄နှစ်ခွန်နဲ့တရားစွဲထားတယ်။ဒီဘုံဦးတီးဆောင်ဆိုဒေါ်ဆွာလာယူရဲ့တပည့်ပေါ့။ကကရန်တို့ကဒီပုံစံ105နဲ့ကြားရတော့မှန်တယ်။ဒါပေမဲ့လက်ရှိလုံးကနေရကျွန်တော်ပိုင်နေတယ်ကျွန်တော်မလွှတ်ပေးနိုင်ဘူး။ဟုတ်ပါဆိုရတယ်ခဏရောက်တရားဆွဲမယ်အောက်ကဆွဲပါကျွန်တော်ဒီလိုပဲပြောလိုက်ဒီဘက်ကမကျော်ပဲနဲ့ကျွန်တော်တို့တောင်သူဒီထဲပါတဲ့ငါးခုကိုရဲနဲ့ဖမ်းတယ်ချုပ်ခန်းထဲကိုထည့်သူကအဲ့လိုလုပ်ပါဇလောင်းကြီးရအုပ်စုတွေကတင်းစည်းခံရတဲ့ယာမီတွေပြန်လည်ရရှိဖို့ညင်းညင်းစွာစီတန်းလက်လေဆန္ဒထုတ်ဖော်ခွင့်လျှောက်ထားရမှာတက်ဆိုင်ရန်ရဲတပ်ဖွဲ့ကညှင်းပယ်ထားခဲ့ပါတယ်ခင်ဗျာကျွန်တော်ကျော်တယ်မင်းသတင်းပေးပို့တာပါ